来吧。都关吗？1 2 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 1
哈喽妹咋了江姐我的手机手机啊绝对不太面重要呢没有太面重要的啊太面了没了没了就没有了就要印度国边了就要印度国边了吧江姐呢我那就要了呢大哥我不会的时候我别来推荐你了。玩猪吧点入推荐你的图片我推荐你的。看那表多平。我也推荐你这种味的。好的姑爷爷爷高塞比太了吧。喂吧嘞3 2 1吗我那不能亲的这种别的那东西呗我也不知道我也不知道跟你们来多玩的跟你们来多玩的我也不知道我也不知道我也不知道我那也不知道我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 Ready? Four, one, one, four, one, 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 o啊我问嘛八千的来宾了八千来宾了我问嘛谁没来的朋友他这个也没被没北京给拉萨的哎呀我不能说了谁没来的谁没来的我不能说了阿飞你要给我了那行不过吧他妈的公路的你别说了我的不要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 
อาบีเออถ้ากาเปอาบีอ่ะบ่โอเคครับครับจ้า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 ดูโฟว่ะเปียเนาะเฮ้ยอ่ะไอ้นี่คือการตาวดูอ่ะมันซุ้มยาดูจริงๆเฮ้ยเอาเดี๋ยวอุปองตันใหญ่นี่แหละดูอ่ะสู้แล้วไม่รู้ยังรู้ดิไผ่ตันแล้วไม่รู้ยังรู้ดิโอ้ตู้อ่ะโอ้ตู้อ่ะโอ้ตู้อ่ะเอาเดี๋ยวเนาะใหญ่จะตัดละเปียทวินมีละตัวเนาะเฮ้ยไผ่เบ้จันน่ะบ้าမောင်းတယ်ဗျာโอ้ဝေးပါလေဗျာဝေးလေဗျာမနော်ဒီနေ့တောင်းကျလွှဲနေမှာနော်ဖိုက်တူပါဟုတ်တယ်ဦးကြောင့်သုံးမှတ်တာခုနကတက်ချင်းသုံးလုံးပြောင်းဖို့သူလည်းမရပိတ်တယ်လည်းမရလို့သူပို့လို့ပြီ2 5ပါသူရှဲလို့မတွေ့ရနော်လိုင်းတယ်ရှုံးမပြောပါဝေးပါလေ5 2ပါဗျ5မှတ်3 5မှတ်2မှတ်ပါဘုံမင်းလေအဲ့ထဲမထည့်ဘူးဗျတောင်းချက်အပြည့်ထည့်အပြည့်မကျဲဘူးဗျသူကဟိုအပွင့်နဲ့ဟိုတောင်းချက်ပွင့်နဲ့ဒီချက်မြင်းနဲ့တိုင်းကမှနိုင်တာ2 5ပါ2 5ပါသူပြောင်းလင်းလို့ခြင်းနေတာဖြစ်မယ်ဟုတ်ဗျလင်းလို့ခြင်းနေတာဖြစ်မယ်သူပြောင်းไฟตู้บาไอ้สวยอ่ะไลท์ที่หมดโตมิ้วอ่ะเจ็บปอกเลยไลท์ที่หมดเลยก้าวมาเลยดาเมียเยตะมาเปี่ยวเลยอ่ะเฮ้ยไม่มาแล้วเลยลงดีมาอ้าวโคตรว่ะไฟตู้บา2 5บา2 5บาจุ๊จิอ่ะปาเลยเปียตัวซาเบ็ดดีแต่ตัวก้าวการนี้เนี่ยไม่มีมันก็ก้าวละชิงกับผู้โอ้ยจ้ะมีชีวิตเลยชิมดิอะไรมาล่ะยอมจ้ะกูว่าลาอย่ามาดิฮะเออแล้วก็ไม่ได้ฮะไม่อยากนะไม่ได้ไม่ได้ไม่ได้ဟုတ်လေဘလားတော့ဘုရားဘာဘွက်တလီလေးယူလိုက်ဘာဘွက်နှစ်လီကိုဘောလုံးယူရတာဘောလုံးမြတ်ယူရတာဒီနေ့ဒီမလာရပြီလေသူ့ဘက်ကမင်းနေတယ်သူပြောင်းပြောလိုက်ပါအောင်သူ့ဘက်ဒီနေ့ဒီမလာရပြီကြောင်းရဆယ်ရင်းချိတာရပါလေလို့ဆယ်မနဲ့ဆယ်လိုက်ချိတာလားကြီးကကြီးကပတ်စံချိတာလားခုနတော့ငါတို့လည်းပြန်နိုင်သွားပြီသူကြီးဒဲချုပ်တူပါလားဆယ်တာတူတော့အဲ့လူကြီးပြီးပြီးလူကြီးစကားမပြောဘူးအဲ့မှာဟုတ်ပြောလူကြီးပြီးပြီးလူကြီးစကားမမြောက်တော့ဖြုတ်ဖြုတ်လေကဲချုပ်ကြီးအချိန်ရချုပ်ကြီးပါလေအဲဒါအချိန်ရချုပ်ကြီးအော်တော့ရောက်မှာလေစစ်တူပါစင်ပြီလားဦးကြောင်ပြီးပါလေဒါမရရသမားကြီးစစ်တူပါနေလိုက်တကယ်ပဲထူးတော့တော့လေပါပြီချုပ်ကြီးကြည့်ကွင်းကြည့်ပြတာအားနိုင်တာအဲ့ဒါထိုင်းပြန်အဲ့ဒါဘာလို့ထိုင်းပြန်နေတိတ်ခါကြတယ်ဟာလောက်ပတ်တယ်မပြီးဘူးစစ်ပါစစ်ပါဒါရတန်မြန်လေးပါအေးငါကုန်းရောကျုပ်ကြီးကမပါဘူးဗျကျုပ်ကြီးကမပါဘူးသူကစားမထိုးတဲ့တစ်ချိန်ပဲသူသာတာကျုပ်ကြီးကစစ်တူထိုင်းမှန်နေတာသူကစားမထိုးပြီးအတွက်သူသာတာအိုက်တိုင်းဖြစ်တယ်သူစစ်ပါစစ်တူပါဗျ6မှတ်2မှတ်ပါ2 2စစ်ပါစစ်ပါဟုတ်တယ်ချုပ်ကြီးကထိုင်းမှာတော့ငဖောင်ယူခုကျော်ဝက်ကြီးဟုတ်ပါတယ်3စစ်ပါဗျဦးကျော်မြောင်းရဲ့ထောင်ချင်းမားလာနဲ့ဒူတမတ်တက်ဝါရဦးသားလိုက်အကြောင်းပြပေးနေဟုတ်ကဲ့ပါဗျကြောက်ရအပေးခြင်းလပိတ်တိုင်းသွားပါနော်စစ်3ပါမပါဘူးကွစစ်3ပါ3စစ်ပါဗျ3စစ်ပါဒီတိုင်းကြီးခေါ်ပြီးလောက်ပါနော်ဒီကတော့ဘာကြောင့်လဲဝါ။အဲဟိုကတော့ဒီရပါသေးတဲ့ဒီနောက်ထပ်တမတ်ချက်ရရှိပါဗျာနော်။ကိုစစ်ပါဗျာ။ကိုစစ်ပါ။ဟာရပါ။တမတ်ပြည့်မယုံနဲ့ဟုတ်တယ်ဗျာနော်။ကျောင်းစီကမိုင်းသိလို့ပဲ။ Ready? Hey!
ကိုစစ်ပါကိုစစ်ပါအဲ့ဒါတော့ဘုရားတည်ရကြပါလက်လျာနေစားရတွေ့ပါဖိုက်စစ်ပါဘယ်လိုရှိနေပြီလဲကျော်ရဖိုက်စစ်ပါဟာကောင်းကြသူတက်တယ်နော်ကျော်ရရစက်တိုက်အမားတွေအမားတော့တွေ့ရတယ်နော်ဖိုက်စစ်ပါဗျာအဲဒီကတော့ဖန်ထားတဲ့ဘက်ယူယူဒါစစ်ဖိုက်ပါကိုကြီးယူပြီးကျတော့ဟုတ်တယ်ကတော့ရဲကြီးလည်းထားနေနေရတယ်ဆက်ဆက်ပဲဗျဟေးโอ้ဖိုက်ပါတောင်းကျနေထိုးလာ7ဖိုက်ပါ7ဖိုက်ပါ7ဖိုက်ပါမရှိဘူးဒီကမှကျတော့ကဘူးလေကဘူးလေအိုင်မလားယောဟောဟောဒုရှင်းနေတယ်ယောအိုးတို့ချက်မိွားရွအိုးဘာနာမိရတယ်ကောင်းတာဗောတို့ချက်မိရကောနော်အိုးအိတ်ဖိုက်ပါဒီလိုချုပ်နေရတယ်ကျောင်းသားထွက်လာပါပြီအိတ်ဖိုက်ချက်မမလောင်နဲ့ဦးသားကြီးကနှစ်ယောက်ခွဲလို့နေပြပါတော့။ဘုံရမီးရရှိညာတိုင်းညာတိုင်းညာသားဖြစ်နေပါလေ။မင်းသားကြီးနှစ်ယောက်ခွဲလို့ဘလို့တဲနေကြတာလဲ။ဟာပြီလို့ဟုတ်တယ်ဗျကောင်းတယ်ဗျမင်းသားကြီးရေးကောင်းလာပါလေ။ရေကျုံမိုးပဲကြီးတယ်ရေကျုံမိုးပဲကြီးတယ်။ဘက်ကွင်းမှာတော့ကျောင်းဆက်နေထွင်းလို့နော်ဆရာပဲအမှတ်ကိုပေးလိုက်ရတယ်ဗျနော်။ဒီဘက်ကွင်းမှာ58ပါနော်58ပါကောင်းပါပြီဗျာတော့ကျောင်းဆရာရဲ့ရစ်ခွေဒါပဲကလုံးပေါက်သွားပြီဗျာစစ်အိတ်ပါဗျာစစ်အိတ်ပါကျောင်းဆရာကကောင်းပါလားတို့ပြည့်ပြတာထုတ်ကြည့်ဟုတ်တယ်ဗျာဟုတ်တယ်ဗျာစစ်ပါရေးကောင်းလာတယ်ဗျာဟုတ်တယ်ကိုပြန်သေးပြောပြလိုက်ပါဘလို့ခွဲရမလဲကျွန်တော်ဒီဘွဲကိုပရိသတ်တွေအားပေးတာနည်းတယ်ဗျသူမရတဲ့နှစ်သင်းလုံးကိုအားပေးတဲ့နဲ့နော်ခုနဘွဲတွေကတော့သူရတဲ့သင်းတွေကအားပေးတယ်စိတ်အိတ်ပါသူမရတဲ့ကိုပဲသင်းလဲဦးပြောင်းကလာလဲသူမရတယ်ဒီဘွဲတွေကပရိသတ်တွေအားပေးနေတာသူမရခဲ့လို့စိတ်အိတ်ပါပေးပါလားဝေးပါဗျာနော်7 8ပါဝေးတော့ဝေးကိုပန်းချလိုက်ကြဗျာ7 8ပြပါဗျာနော်ဒီထဲမိုးလဲသူတင်ကိုနေဖြစ်လာပြီဗျာပြတ်တယ်ဘာသာဒီရုပ်ဆောင်ဖိမိရဲ့တာဟာဘာတော်ညုံသူတန်းတော့ကျက်ဆက်တယ်ဘာမင်းလုံးတွေ့လို့ထိုးအေး7ပါမ8 7ပါခုမတော့ကောင်းတာတက်ကြည့်ဝေါ်ဝါဆက်လိုက်ပြီးတော့မင်းသားကြီးထိုင်လောက်မှရအောင်7 8ပါလေရ7 8ပါဘာမောဟုတ်တယ်လားရေးရပါဆိုလားဆိုင်ဖြစ်လာဟမ်7 8ပါဘယ်လိုဆောင်လာရဲ့ဟေးလူတွေရောက်လာပါဗျာဟာတဲ့နောက်ပါကြည့်လိုက်လို့နောက်အောင်ပြောတယ်ဟဲ့နောက်ကိုကြည့်လိုက်တွေ့ရတွေ့ရမလို့တိတ်ဆဲမှာတွေ့တာမလို့အားတော့တွေ့တာဟုတ်တယ်တဲ့ကိုမေကိုအကျွေးလာတောင်းတာပါတဲ့ကိုတိတို့ရောက်လာပြီဗျာ7 8ပါ7 8ပါရင်ကြဲအားပေးတယ်ဟုတ်တယ်ပါအားပေးပါရောအားလည်းပေးမဘိုးလည်းပေးလိုက်အဲ့ဒါဆိုတောင်းကြပုံပြောတောင်းကြပါဘယ်အေးအော်ပါပါဘူးဝိုင်းညာတော့တောင်းစီရမတူဝိုင်းညာဟေးပါစားပြီအော်နော်အေးအော်ပါတဲ့ဟုတ်တယ်အားလုံးရမှာတဲ့ပါထောက်တယ်ဟုတ်ကဲ့ပါအာဆရာလေးကညံ့နေတယ်ဒီလုံးကမပြရတော့ဘူးဟဲ့ဒီမှာရနေဥပြောင်းဥပြောင်းဥပြောင်းအားပေးနေပါတယ်တာဝရဥပြောင်းပါမင်းရဲ့တာအားပေးပါဒါအားပေးတယ်မှာတာဝရဥပြောင်းသေးကိုအားပေးတယ်မှာလေပြိုင်ပွဲတိုင်းအပြင်းမပြေဘူးတော့ကျွန်တော်လိုက်တဲ့ခါမှာတော့ပြောတာကျွန်တော်ဟယ်လိုပြင်မဖို့ချောတာအေးကိုကြီးဒဲတထောင်ရမယ်ယူမလားဟုတ်ပြီဟုတ်ပြီဒဲတထောင်အပတ်တွေပြီးပြီးလားဒဲဒဲဟုတ်ကဲ့ပါဦးတော့ကြောက်နေနော်တထောင်နဲ့ဟေးဟေးဟ
အဲ့အော်ပါအော်အေးပြီးတော့အဲ့ဒါလည်းထားလိုက်တော့ဒီမှာမရတော့လို့ပြောလိုက်တော့အေးအော်မတ်တူပါဗျအဲကွာ3နော်ဟုတ်ပြီဟုတ်ပြီပါစားပြင်ဝင်ရပြီရပြီနော်အေးအော်စားပို့လိုက်မယ်နော်အေးအော်မတ်တူပါအေးကျောင်းဆရာခြေလုံးချော်ရတယ်နော်အေးအော်မတ်တူပါဟုတ်ကဲ့ကွာတီတို့ရောက်လာပြီလို့ပြောရတယ်ကဲစမန်ကိုမေးအတွေ့အကြုံရောက်လာပြီလို့ဒီရပြီလားငါရှိတဲ့နေရာမလာနဲ့လို့ပြောတာမင်းနားမလဲဒီမှာအေးလာပေးသီးလားငါရှိတဲ့နေရာကိုမလာနဲ့လို့ပြောတာအရှိတဲ့နေရာမလာနဲ့လို့ပြောတယ်။ကိုယ်ကမောင်းထုတ်မှာ။ပြောပြီလား။အထက်လာတယ်အခုမောင်းထုတ်မှာ။ကျွန်တော်အေရာကျော်နဲ့ပွဲလဲအများကြီးနိုင်ပြီးသွားရောမလောင်းနိုင်ဘူး။ကျွန်တော်နေမရနဲ့။နိုင်နိုင်အိတ်ပါဗျ။ဒီကဘလောက်ကြီးလဲလိုင်းဘိုင်းဘုံမှာကျွန်တော်ကကြီးရလားပြောလို့မရဘူးတပေါင်းတော်မရှိဘူးလိုင်းဘုံကအာထစ်ပရိသတ်တွေငါခုငါခွေးလာလို့အာထစ်ဘုံတော့ပဲကြီးရနော်သူကလည်းပြန်မယ်ပြောမယ်ပြန်မယ်ပြောတာအခုအမေးရပြီအပါလေအဲအကျွေးရအခုကကျွေးလာတော့လားကြီးအိတ်နိုင်ပါနော်ကျောင်းဆရာတမတ်တဝါရအိတ်နိုင်ပါအိတ်နိုင်ပါဗျာနော်ဒီတော့ပြောရမယ်။ဟိုလိုနာမျိုး။ဟောချီးတော်။ 9 over ။ 9 over မတူပါဘူး။အဲ့ဝင်။ဘာလဲ။ဘာလဲ။ဒီမအေးရပဲ။ 9 over ။ 9 over ။ဘာသာပြင်ဝင်နာကွာ။ 9 over ။ 9 over ပါနော်။ယူပဲအင်းကြီးဝင်မခက်တဲ့ကျောင်းဆရာပါ။ 9 over ပဲ။လေး။ငါပါလို့ပါနော်။မျိုးမထင်ဘူး။9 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 9ကိုမေးဖိုက်ကျွန်တော်ဖိုက်ဆောင်လိုက်ပါ။ဟာ။နိုင်လက်ပါ။အဲ့ကွာတဲ့။ကိုမေးဖိုက်ကျွန်တော်ဖိုက်နေ။ငါပဲ။ငါပဲနှစ်နဲ့။ကိုမေးဖိုက်ကိုမေးဖိုက်။အဲ။ဝင်ဝင်လို့။ကိုမေးကြိုက်တဲ့လက်ခေါ်လိုက်တဲ့။အမင်းနဲ့။ခြောက်ပေးလို့ခြားပြီ။ဟုတ်။ခြောက်ပေးလို့ခြားပြီ။အကားနေရှင်နဲ့တမန်။ကိုတူဝမ်းပေးမှခြောက်ပေး။အကားနေရှင်နဲ့တမန်။တူဝမ်းတူဝမ်းကျွန်တော်တကောက်ကြောက်ကြောက်ချမ်းပဲ။မင်းတမောက်ကြောက်မင်းကြောက်ကြောက်ပြေးပေးမယ်။မင်းတမောက်ကြောက်ခပ်ပေးမယ်တုံးနေပေးမလား။တုံးနေကမရဘူးလေ။ဘယ်မပြီးပါနဲ့ပေါ်လာပြီးတော့ဝမ်းမင်းရလဲဒီဘက်နဲ့ဘယ်အတက်နဲ့ငါးတက်လဲပေါ်လာတော့မရောက်လေသုံးနှစ်ဒိန်းငါးဒိန်းရလဲပေါ်လာအဲခြေကောင်းမှာဦးလို့ဦးပြောင်ချအတက်နဲ့လဲသုံးနှစ်လို့ချပေးမယ်သုံးနှစ်တယ်ဘယ်လိုချလဲမောမောဒီလိုရောဦးပြောင်လဲတော်တယ်နဲ့တော်တယ်နိုင်လက်ပါယူထုတ်ပါတယ် तू ကသူထိုးသူတက်ဟိုကျွန်တော်အခုဒိုင်လုံးနေရတော့မန်ယူအင်ကြီးဝှက်ထားတာတမယာသီးအဲ့ဒါကိုကြောက်အောင်တက်နိုင်မှာဘယ်လိုအားထက်အားထက်ကနတ်သားလားအဲကွန်မန့်တိုက်ကြည့်လိုက်လေနတ်သားလားဟေးအကလေးသုံးနေနေပြီချုပ်ကြီးကငကူကလေးကစားပေးကောင်းတယ်ချုပ်ကြီးကွန်မန့်ကွန်မန့်ချမယ်လက်နိုင်ပါလက်နိုင်ပါလက်တယ်မရတော့လက်နိုင်ဟုတ်တယ်ကွန်မန့်လိုက်ကကြာနေတယ်ဗျဟုတ်ချုပ်ကြီးကပုံဝေးကွန်မန့်လိုက်ကြာကြာနေဟုတ်တယ်လိုက်ကြာတော့ 1 white duke ရှိတယ်ဟမ်မရဘူးလို့လိုင်းနေပါဖြစ်လေနိုင်လက်ပါနိုင်လက်ပါနိုင်လက်ပါအနာနာဝဲနိုင်လက်ပါခါချင်းမလေးအဲ့တော့ပြပြကပြပါမှတ်ကြည့်မှတ်ကြည့်ဒီမှာကိုမင်းကြီးအကျွေးလာတောင်းတယ်ဟမကိုမင်းလည်းမသိကြအောင်တောင်းတယ်လက်နောင်ပေါင်းထုတ်နေတာအားထက်ကမပြန်လို့ဘူးလေလာကုန်လေလာကုန်လေဟာလာကုန်လေနိုင်လာပါဘုရားကချုပ်ကြီးနေတာတော်တင်ထည့်လိုက်ပြောရဲမရဘူးပြောရဲမရဘူးမရဘူးအေးဘောအေးလက်နိုင်ပါဟုတ်ပါတယ်ဒိုင်ယမ်မန်ယူဖန်ပါကိုကောင်လာတယ်အကျိုးမပေးရအကျိုးမပေးဘူးไปกันไปกันไม่ครับไหนว่าจะ30ปุ๊บ30ปุ๊บเดี๋ยวมาเมงเอา KTV โบ้เจ็ดนี่ดีกว่าแล้วอ่ะเนี่ยเมงเอาโอเคเฮ้ยชุบจี้ซาเปกก็ตะพี้ๆเนี่ยสโลโมชั่นนี่พี่ๆล่ะอืมเฮ้ย
来一个人。来来来吗？这块比比啦，没比这个，这块哇，俺来嘛，俺来多少？你来多少？杨哥呢？古米？哎，来了吧，来了吧。今天阿达那块多米米，没啥用不？阿达多少干的？几米？没啥米的，就七六百的。俺没阿来，俺来七六百的。七六百的，七六百的嘛。七六龙王没得，龙没得。七六百块钱没有？哎，对嘞。阿达多少干的？你不要龙门，阿来没得，没有，差不了七六百。我也差。来了吧，来了吧。好的，那我原来我眼前那个嘟嘟说的呀，原来。没要，没要，没要的。哈哈哈哈哈。来，老师。来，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 来嘛，原来。就去了，等到被买的鱼，那啥别多了。你那么？哎！两位，来我这边来了，不要在来那边来了。来了吗？这边来了。这种地方好吗？哎呀，那地方好嘞。好冷不？冷不？我讲冷不冷？在哪里冷？那我来啊。米瓦米，张飞啊，家里跟外地米，这这这。那奥瓦米啊，那。这不看米瓦米嘞，那。哎，我们俩，俺来了吧，干嘛嘛的？那昨天，啊，我比如啊，我啊，爱跑啊，我跑，爱跑过来，对呀，就，喏，我的我的，比如啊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 ，来，欧巴呗，没变的，我鲁豫没变的，哦，哎，你那边没看没多少东西啊？发工。喂了呀，我那你问嘛，喂了没有？那完了吧？完了吧？过些天呢，给我讲啥子？有没有啊？这包的，没给了嘛？不要了，哎，那么难吗？来，我嘛，这包内幕，好了，鸡也内幕，我这就不看了，鸡也内幕，就没去安全的到那了。鸡刚才内幕的交易，就不动了，就不动了嘛，不要了。八千来提的，完了吧？完了吧？来吧，干嘛？完了吧？来！走，谁来哄我？来，我嘛？他来六百干几来呢？哦，你那个呢？是你的，我这个不会，不会十不会十倍。不过你那个的，你未必俺那了解，那叫十不会十倍的。完了吧？后面的十倍。记住记住，啥啥？我这没，那都讲多少个嘛？啊，就就那个，就快点的涨了。对呀，我那个嘛，买那边阿伯那边给他，你们摆那边给他了，摆过讲话，老话吗？阿伯是不会讲的，晓得不？那都讲都在过一关。他这人家那是细的，你那一个，他那一个是不会讲的细的。来吧，来吧，欧巴。对呀，你等那个完了，这个今年的玻璃一个。Hello， 大林。哎，所以我这个没来，所以。
哎，对了，对了，对了，那。王二娃。哎，王二娃。王二娃。王二娃。哎，王二娃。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 喂呢？喂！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 那没人来不了，哎，没有不了，什么文章？没有不了。丢完吧，那手机也啥子老老老歪个，丢完就歪个。没没没，我也没听见，喏，这打字呢，阿爹讲没弄，那打字呢，没没，没乱开呢，没有呢，没，什么没听见，你来没乱，压呗。我没讲讲没讲讲，压嘞，没录，这没没那边边。我丢完了。好着嘞，阿爹乱开也都没没那边边，没还是没有东家了，呀，对不？好的，我洗完了没有？不用，那打完了的，不拉了也，阿弟给润笔吧的，不拉的弄了回来吧，不用了，是吧？不拉的弄了。够了弄去。我没有没笔吧的，前面就叫我弟打。你来了个没有？啊，哎呀，不拉够了弄去。发不拉，你看这不拉了。年轻嘛，发出来的。够了有了啦，你看这个打够了没有？塞住了没有？喂喂。哎，有吗？没有的。我这边表扬的，我今天要留。哎，鸡肉，哎，要么来鸡肉都过来。你老妈叫牛肉米的，猪肝嘛，鸡肉嘛，米。不不，哎嘛，别人我来送。湖南啊，水煮那白碗。我过来你东边的，你这后边没有？啊，好，过来你东边的。好，我还没到一个呢。你那得啦，那个你都没得。啊，我没得啦。我嘛，手机啊，设备，我阿叔在嘛，设备都落落落的。我去那昆明办完呢，就那我们开业嘛。这些多，昆明的话，就那我们看也是西宝，喏，就那嘛里有嘛，有都摘个榴莲吧，中午啊，特别有嘛，有都。办完了没有？没有了。就那边这些多昆明，有都摘个榴莲，现在嘛，都卖少的了，有都。哎，你要叫多少人过来买酒？叫。你要叫多少人过来买酒？叫你给我叫人来买酒呗。叫我叫人先买酒。有都。好啊。没有这些都吃什么么的。哎哎，白来呀！我都下来呀，别来叫来呀。啊。酒也是了，刚才上来的过没来没？我现在刚来。谁来搞呢？唱来的公民票啊！玩好吧，玩好吧。没要一张，一张而已。那是被扒了来扒。好玩吗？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 玩好。哎妈，真慢啊！真慢的过。好玩吗？让大家要么收张万五岁数，没有什么叫抽就什么叫玩吗？多多回来。领导讲的。回来呀，这个什么叫没有？啊？手机有什么叫？新的卡都是做假的。哎，我晚上谁回来？哎，我晚上谁回来？大一楼嘛了。大一楼啊，大一楼。哇，我来了，兄弟。哇，好吧。大爷不会算的吧？这路。你不会比？亚比，哎，这么亚比过哇？哎呀，就一上八八比，啊，八了。我们，
好五万吗？好五万吧，表。OK， 一年来交你啊，好的。手机设备脱过多嘛？那要老闺蜜脱给你啊，吧的。好五万吗？好五万吗？哎。完好吧，完好，完好。哎呀，老话真的没你的，好过。没，没，没脑子了。没有多少人在里头。他们没拿到嘛，阿爹来嘛。完好，完好吧。哎。好玩吗？讲的没有内容。哦，啊！手机没了，真的好没了。手机啊！手机啊，真的好没有了。我玩的玩阿波曼机，你不老是没有玩下嘞手机了？阿都你都没表玩的呀？老是多。好，我们阿都没表玩的呀，嘛是阿里头都啥没下没打啦阿爸？都啥没下没老板没打？现在都装。那么这个。马威。啊！我他妈不在乎你。OK， 我加你，你加加。我加你加了，我。我拿偏跑嘛的。我加你地瓜的。Ready？ 喂，我没注意啊。哎，都来了。哎。哎。玩拐吗？玩拐吗？那都跑的了，你那呀？玩拐。来，玩没加气枪就没加。对。搞你。好。嗯。拐哦，米瓦比，臭鸡瓜，啊，臭鸡在那边，哎，臭鸡，臭鸡，哈哈哈哈哈，爷爷罗，本来这个路的了哇，哈哈哈哈哈，你看你，看你那狗不要，狗那进来吧啦。哦，这回这边老队长太变了哈。不要不要，我那兄弟都，俺都在这里等着呢。喂喂嘛！我哭啊，没修理，没搞事，我哭不老公，还不太厉害。哎，追哪张了啦？切不哪些？追哪张？哎，哎，我不懂。好的，好的。我的，我的，就那这样的，我表姐嘛，三顶轮胎的。没，没这顶轮子。你表姐嘛，三顶轮胎的。顶轮子，我表哥来，我们家他来，他拉的都我们背了。啊？喏，我表哥拉轮子的。你看这不拉的，你呀嘛，乖乖嘛，哎，这这你弄啊，那包着，八比嘛嘞，八比嘛嘞，超一米啊吧，六米啊，三米多比，太嘛嘞，没啊，三米多比出来，没啊，超一。啊！第二只有俺们的啊！我们表了什么角度做呢？哎，过来就我们表什么角度？我们也表了什么角度？俺们的呀！第二只有俺们的，第二只有俺们的。我问过这个呢，别家居民呢，我呢抓到俺们表呢。怪我吗？哦，第二只有俺们的。俺们交表，钞票我呢差不多没有。啊？我们过来表什么角度？我让俺们交表没有。没有嘛，三个，六个都。哦，狗嘛，哎，
ये ही क्वा क्वाई हुआ माँ क्वाई हुआ माँ दिखो ये नहीं क्वाई हुआ माँ क्वाई हुआ माँ ए ก็มานี่มันได้โอ้เลยเดี๋ยวพี่มาเดี๋ยวโอ้ยาๆเอาเด้อเปล่า เลวเว้ยตัวได้เด้อวันป่วยบ่าเฮ้ยยามิป่วยวันมาซียาละเมนูอุ้มกะลากะหลุนี่ไปยาบ่าคุณน่ะป่วยวันเมนูอ๋อดีก่อนได้ตัดโดดอะกระดานมาไม่ก่อน เมนูไอ้มายาไปล่ะสู้โลจริงเมนูไอ้มาจี้ไม่ได้มั้ยป่วยป่วยดีพอมาป่วยป่ะป่วยป่วยป่ะจ้ะไม่เปลี่ยนป่วยดิเรามาเปล่าตัดตัวป่ะป่วยป่ะเฮ้ยๆๆบาเลยฮะป่วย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 ป่ว
1 point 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 1 point
Pawabi. Why? Why? Why, Mama? Okay. Why, Mama? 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 Why? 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 Hey! เดี๋ยวเยยเสียเลือดตั้วได้เลยอ่ะมาไอ้หนูไหนวะดิผัดไหลปี้ตัวพี่เนาะหอดเดปี้ไปไหลเลยล่ะสุจี้อ่ะวันเล็กก็อบายเนาะสิอะไรก็ได้เอาชื่อเราไม่ท้อกูจะแล่มาจ้ะนะไอ้หน้าดิเว้ยวันเล็กก็อำมาเยยเยยอยู่ท้อด้วยนะเจ้าแต่หน้าเจ้าตั้วไก่น่ะก๊อกๆก่อนน่ะ โอ้ดีก็บาบีจ้าเนาะเราสู้จ่อยเนี่ยชุบเนี่ยเว้ยส่งตัดต่อมาชุบจี้เนี่ยชุบเนี่ยเว้ยส่งตัดต่อได้แล้วอารมณ์เจตุเจมาได้อารมณ์ไม่เจตุไม่ได้มาเนาะ